ဟောရက်ကွက်ကလူတွေအများကြီးပဲတဲ့ဒီမှာတဲ့ရက်ကွက်လုံးလောက်တရေရောက်သွားပြီမြဲနေအမတို့အရင်မီတင်လုပ်လိုက်ပါလားကားမဲပေါက်သွားတာပါခင်ဗျာကားမဲပေါက်သွားတာ